နောက်ဆုံးနောက်လေးအချက်ဟာတကယ်တော့လူတယောက်ဘဝမှာဘယ်လောက်ပဲအချက်ကံတွေကောင်းခဲ့ကောင်းခဲ့နောက်ဆုံးတနေ့မှာတော့အိုမူဒုက္ခနာမူဒုက္ခသေမူဒုက္ခဆိုတဲ့ဒုက္ခတွေနဲ့ပဲအဆုံးသတ်ကြရမှာပါဒါပေမဲ့လေလူပုံမှာလူလာဖြစ်တာဆိုတော့ကမ္မထံသဘောတရားအရပြောရရင်သိက္ကံကောင်းနေပြန်ပါတယ်။ ဘာဖြစ်လို့လဲဆိုတော့လူပုံမှာကမ္မထံ40လုံးရလို့ပါ။ကိုယ်စိတ်တဲ့ကမ္မထံကိုစိတ်ကြိုက်ရွေးချယ်ပြီးစိတ်တလို့အားထုတ်လို့ရပါတယ်။ဒါကကိုအခွင့်အရေးကောင်းကြီးတစ်ခုပါ။နှက်ပြီးမှဆိုအတုပဇေပါရဲ့ကာယကတာတတိကမ္မထံရဲ့အာဟာရပတိကူလတညာကမ္မထံရဲ့အာလုံးပေါင်း25ပါးမရပါဘူး။နှက်ပြီးမှအတုပအလောင်းကောင်ဆိုတာမရှိပါဘူး။ တင်းရင်မင်းငင်းတလို့ခန္ဓာကိုယ်ပျောက်သွားတာပါအလောင်းကောင်မရှိတော့အတုပကမ္မထံလေးပွားလို့မရပါဘူးကာယကတာတတိကမ္မထံဆိုတာကသဘင်၊မွေးငင်၊ခြေသေးလက်သေး၊သွား၊အရေ၊စသည်တွေကိုဆက်စုပ်ပွဲဖြစ်အောင်စင်ကျင်ပြီးပွားရတာပါနှက်ပြီးမှာသဘင်၊မွေးငင်တွေရှိပေမဲ့သူတို့သဘင်၊မွေးငင်တွေကတိတ်လာပြီးတိတ်တင့်တယ်နေတော့ဆက်စုပ်စရာရွံစရာဖြစ်ပွဲဖြစ်အောင်ပွားဖို့မလွယ်ပါဘူး ဒါကြောင့်ကာယကတာတတိကမ္မထံမရတာပါအာဟာရပတိကူလတင်ညာကမ္မထံဆိုတာကအာဟာရတွေကိုဆက်စုပ်ရွှန်ရှာဝယ်ဖြစ်အောင်စင်ကျင်တာပါဒီအစာရိဟာအစာရှိရာကိုလည်းတွားရတယ်အစာရဖို့ရလည်းရှာရတယ်စသဖြင့်စေနီးနဲ့စင်ကျင်ရပါတယ်စင်ကျင်ပုံစေနီးကိုတော့ဝိတုဒ္ဓိမြတ်မြမာမြမာပဲကြည်ပါတော့ ဒီမှာတော့မရေးတော့ပါဘူးဒီတော့နှက်ပြီးမှအစာဟာရဆိုတာရှိပေမဲ့လေသူတို့အစာဟာရတွေကနှစ်ဩဇာအစီအနှစ်အဟာရတွေဖြစ်နေလို့တိတ်ကောင်းနေလို့ဆက်စုပ်ယွန်ရှာပွဲလို့စင်ကျင်လို့မရတော့ပါဘူးဒါကြောင့်နှက်ပြီးမှအဟာရပတိကူလတင်ညာကမ္မထံမရတာပါရူပဘုံမှာကြတော့အထက်ကပြောခဲ့တဲ့25ပါးရဲ့အာနာပါနကမ္မထံရဲ့စက်သုံးပါးမရပါဘူး အာနာပါနဘာဖြစ်လို့မရတာလဲဆိုတော့ရူပဘုံမှာအသက်မရှူလို့ပါတယ်အရူပဘုံမှာတော့အရူပကမ္မထံ၄ပါးတင့်တယ်လို့ရပါတယ်တေဂျိုပါဒတိကမှာတင်းဂျိုပါဒတိကမှာဆရာတော်ရှင်စနကပြဝန်တာရှင်းပြထားတာကိုအချင်းချုပ်ပြန်ရေးပြတာပါဒါကိုပဲဆရာတော်ဘုရားကမှတ်ရလွယ်အောင်၄၅၄စီပြထားပါတယ်အတုပနဲ့ကာယကတာ တင်ညာထွာသက်နတ်၌မယဗမပီမာအာနာပါနာလေမယတိအရူပဝေ၄တွေ့တာယနတ်မကျွန်းတုံကာမဘုံဝေအကုန်၄၀ရတတိတင်းဂျိုပါဒတိကစာမျက်နှာ၆၆၀မှာဖော်ပြထားပါတယ်ဘာပဲပြောပြောသူများဘုံတွေနဲ့စာရင်ကိုဘုံကကမ္မထံ၄၀လုံးရနေတာဆိုတော့တော်တော်လေးကိုကံကောင်းနေပါတယ် ကိုအားထုတ်ခြင်းနဲ့ကမ္မထံကိုကမ္မထံဆရာတွေစီနီးခံပြီးကိုစိတ်ကြိုက်အားထုတ်လို့ရတာပါဒါပေမဲ့ကိုဘုံမှာကမ္မထံ၄၀လုံးရှိနေပေမဲ့ကိုကလုံးဝထိမကြည့်ပဲဘရောမှမပြီးဆုံးနိုင်တဲ့လောကီအာယုန်တွေနောက်ပဲတကောက်ကောက်လိုက်နေမယ်ဆိုရင်တော့လူဘုံမှာလူလာဖြစ်တာကံကောင်းတယ်လို့မဆိုတာပါဘူးအိုကာမနာကာမကမ္မထံတရားကိုစာအားထုတ်မယ်ဆိုရင်ကောင်းကောင်းမလုပ်နိုင်တော့ပါဘူး အထူးသဖြင့်နာဂာမယောဂဝေဒနာခံစားနေရမှကမ္မထာနည်းကိုစတင်မယ်ဆိုရင်ဝေဒနာစီကိုပဲစိတ်ကအာယုံရောက်နေတဲ့အတွက်ကမ္မထာကိုကောင်းကောင်းမသင်ယူနိုင်တော့ပါဘူးဝေဒနာခံစားပြီးတိတ်နာနေတဲ့အချိန်မှာကိုယ်ကိုတိတ်ချက်လာပါတယ်ဆိုရယ်ကိုကလည်းတိတ်ချက်လာပါတယ်ဆိုရယ်ချစ်ရသူကြီးစီကိုဝေဒနာကတိတ်နာနေလို့နည်းနည်းလောက်ယူထားပေးပါနော်လို့ပြောပြီးပေးမယ်ဆိုရင်လည်းပေးလို့မရပါဘူး ဟိုကချစ်ရသူကြီးကယူခြင်းနဲ့ဆိုရင်လေယူလို့မရပြန်ပါဘူးကိုဝေဒနာကိုကိုပဲခံစားရမှာပါနောက်တစ်ခုကတေးသွားတဲ့လူ၁၀ယောက်မှာ၇ယောက်လောက်ကဝေဒနာတစ်ခုခုကိုခံစားပြီးတေးသွားကြရတာပါဒီတော့ကိုကကျန်းမာနေတော့ငယ်ရွယ်နေတော့မှကမ္မထာနည်းလေးတွေကိုကြကြနတ်နတ်သင်ယူထားတင်ပါတယ်အထူးသဖြင့်တော့ဝေဒနာရှုနီး ဝေဒနာနုပဒနာကမ္မထာလေးကိုပါအထူးဂရုပြုပြီးသင်ယူထားတင်ပါတယ်။
Vedana khanza ni yare achin. Ku ye nao song achin li re ma. Vedana nupatana kamatan li go be a po pyu pi ni twa yin. Myeswa phaya alo cha ba be. Da chang di ma vedana shume pon li go yip ya twa ya aw ma. Sa ga ne ne li la bi so lo phat ya da ne ne pyin sin ya mya phit ma la ma ti ba bu. Da bi me ti khan pi phat sei chin ma de. Ta ni ni ta chin chin vedana ta khu khu phit la de achin ma. A tong de ba lay me. A ku tong cha de yin na, nao tong cha bu, jojo zaza ne di can be. Sae du gule, cheto apian boli, passe jamare. With an ashuma bone peta be, jizu roshin, tatamaran di yeta siaro piaji ye. We patana lobe diaro rega, siaro piaji hopia tara liga, sapaturi drapu be the boba sivare. Taja, siaro piaji ye, wipatana lubi diaro rega, topia yaoma. Doka with an ago, shumapon. Doka with an ago, mayare kamaro, shumapon shumani, domu shibare. De, di with an ari, piautuaya ang, lo yuebi, shumadaga demu. Ne, di with an ago, di the taima, di the nema, a piautato melo. Sejanji to dambi, shumadaga, demu. Don, with an eye the bogo diang shumadaga, demu, domu shibare. Number day, di with an ari piautuaya ang, lo yuebi shumadaga, with an ago, piauchenida, chandago, lojenide, loba be. Deya shumade sura, loba gayang shumada pite. A kuro, piauchinide, loba gilidari, janyanide, a dwajang, diari, dodone madri, dodone madape, pinni dapare, dajang mulu, dishuni, manigule, mayudin, mayuyajin, piapare. Number nipiade, di with an aguro, di the taima, di the nema, a piotito dome, lo, sejanji to dambi, shumatagale, sejanji sura, diego gaulaito, sidne du dua piade. Doda, Dominata ribe, pite. Edi doda, Dominata gilidari, janyani at dojao. Deya dodone madui. Deya dodone madepe, pini da pare. Taja mulu, dishuni manigole, mayudemi, mayuyajin, pipare. Number don pite. With an eye at the bogo, the al shumayabare. The bo di ma udaya pie. Waya piago, mianindi. The bogo diang shumapuyama, nara, jena, aunari, bolare ka, shogi miaga, miado apie, nara ne amya, segule, denlight dapare, kana gugule, denlight dapare, eilu, madin misi yababu, segule, nenge shota, kana gugule, nenge shota, di with an ago, de ching lo me, denai lo me, kaneyaro mala lu. Chang chapupe mugli miale, piene da pare. Edi chang chapupe mumiale, machise ya al, the deep uja ya pare. Nara garo, tutabotai na mave. Shuma pogaro, mimi dawame, do sekule, ee taya pare. Di with an ago, tikame hu, tikane sekli gule, taya pare. With an apolare ka, tikamuga, tika chapave. Tikama, nibaya sura. Deya shumade niyama atong jazo mabe. Dika melu nalong twin bido, seku ee taba. Sekule matemi yaong, kanagule matemi yaong, the debu yabame. Sekule a tintin shota. Kanagule a tintin shota bido. With an awoma, maseku, dede chayabare. Dede chabido aka, di with an nani di ma. Balao nani the lay. A tavo yibo laupe nare. A jo tiao nare. A yu tiao nare. Yurin chinzi tiao nare lu sepia tiao susa yavare. Susa pide a kajama. Nare. Jine. Aune lu pancha pido shume yavare. Siaro piaji hopia pitara liga. Alo nale re sagane hopia tarawa. Pupido le the bopal sibare. Yogi dodo miamiaga, with an ago shumayabi suye, piauchene duga miavare. Tegero, with an ashumete kama, piaupute, tibuga digaba.
Vedana garo tudabo tai tuna ni ma ba be. Mya ma garo nga taw won me so pi ko ga ehi na ni da le ko ti ni bo ba be. Sa re ma le dukkha vedana vediya mi ti bazana ti adeibe garo vedana khan sa ni ya yin khan sa ni ya kai ma khan sa ni ya re lu ti lai ba de. Mieswa bhiya ga ti lai ba lu be ho tha ba de. Pelai ba lu ho ma tha ba bu. Sulu ra ga vedana ha pe ya me de ya ma ho ba bu. Ti ya me de ya ba. Di do ku ga vedana so ra pya pho di ka ma ho bu. Ti pho di ka so de de ya da bo le ko na long twin bi. Na ni de niya le ko sit ko tet tet sai cha bi. Na ni de da bo le ga blu le. Blu le na ni da le so bi.ti ti ne bo ba be ti ti ni na ko mmat mmat ni lai da ba be na ni de tabor le ko ayung pyu pi na de lu shu mat ya ba de taya shu mat de niya ma tabor ti aw shu mat ya da so lo na ni de tabor le ko ti aw shu mat ya ba de now bahu tutta ta ku ga yogi re pyo pyo ni ja de vedana ko khwa de so da baဝေဒနာခွာတယ်ဆိုတာတချို့ယောဂီတွေကပုံစံတစ်မျိုးတည်းနဲ့သဘောပေါက်နေကြပါတယ်။ဒီမှာတော့စာရဲကလာတဲ့အတိုင်းပြောပြသွားရအောင်ပါ။ဝေဒနံဝိကံပိတဝါတိယထာဥပ္ပန္နံဒုက္ခံဝေဒနံအနုဝတ္တိတဝါဝိပတ္တနံအာရပိတဝါဝိထိပฏิပန္နာယဝိပတ္တနာယတံဝိနောတတဝါတိတိတေနေ298အတိဘေကတော့ဝေဒနာကိုခွာရဲဆိုတာဖြစ်ပေါ်နေတဲ့ဒုက္ခဝေဒနာကိုအစင်မပြတ်လိုက်မှတ်ပြီးနာမရူပပရိစေဒဉာဏ်စင်တွေဖြစ်ပေါ်လာပြီးဒီဉာဏ်စင်တွေနဲ့ဝေဒနာကိုပယ်ဖျောက်ပြီးအရဲတဖို့ကိုရောက်သွားတာပါသိပြီးစာစံနေတော့အတိဘေသဘောပေါက်ပါမလားမသိပါဘူးနည်းနည်းလေးပြောင်းပြောကြည့်ရအောင်ပါဝေဒနာကိုစူးစူးဆိုက်ဆိုက်ရှုမှတ်ရင်ဉာဏ်စင်တွေဝင်လာမယ်ဥဒိယဘယဉာဏ်အရင်ပိုင်းရောက်လာတဲ့အခါနာရီလို့တစ်ချက်မှတ်လိုက်ရင်ဖြစ်ပြီးပြက်ပြက်သွားတာကိုမြင်မြင်လာရပါလိမ့်မယ်အဲ့ဒီလိုနာကျင်မှုဝေဒနာတွေထက်ဖြစ်မှုပြက်မှုကိုပဲထင်ထင်ရှားရှားမြင်နေရတာကိုဝေဒနာကိုခွာတယ်လို့ပဲခေါ်ပါတယ်ဆိုလိုတာကတော့နာကျင်မှုထက်ဖြစ်မှုပြက်မှုတွေပဲထင်ရှားနေတာကိုဝေဒနာကိုခွာတယ်လို့ခေါ်တာပါ။နောက်ဝေဒနာကိုခွာနည်းတစ်နည်းရှိပါသေးတယ်။အဲ့ဒီနည်းကတော့ဝေဒနာကိုခွာတယ်ဆိုတာဖြစ်ပေါ်နေတဲ့ဒုက္ခဝေဒနာကိုလုံးဝနှလုံးမသွင်းတော့ပဲကိုအားထုတ်နေကြမူလကမ္မထံကိုပဲပြန်မှတ်ထားတာပါ။ဥပမာကိုကဖောင်းနေပိနေမှတ်မယ်။ဒါမှမဟုတ်ဝင်းနေထွက်တယ်မှတ်မယ်ဆိုရင်ကိုရဲ့မူလဖောင်းနေပိနေဝင်းနေထွက်တယ်ကိုပဲပြန်မှတ်တာပါ။လုံရင်ပြန်ပြောရရင်တော့ဝေဒနာခွာတယ်ဆိုတာဝေဒနာဖြစ်ပေါ်လာတဲ့အခါဝေဒနာကိုစူးစူးဆိုက်ဆိုက်မှတ်ပြပြီးမှတ်ရင်မှတ်ရင်နဲ့ဉာဏ်စင်တွေဝင်လာရင်နာကျင်မှုတက်ဖြစ်မှုပြက်မှုတွေထင်ရှားလာတာပါဒါကတနည်းပါနောက်တနည်းကဝေဒနာဖြစ်ပေါ်လာတဲ့အခါဝေဒနာကိုလုံးဝနှလုံးမသွင်းတော့ပဲမူလအာထုံနေကြကမ္မထံကိုပဲကြိုးကြိုးစားစားနဲ့ပြန်မှတ်ပြတာပါဝေဒနာကိုနှလုံးမသွင်းတဲ့အတွက်နာကျင်မှုဝေဒနာကပြောင်းငင်းတယ်လို့ဖြစ်နေတတ်ပါတယ်။ဒါကိုပဲဝေဒနာကိုခွာထားတယ်လို့စာကဆိုလိုထားတာပါ။နောက်ဝေဒနာခွာနည်းတနည်းလဲရှိပါသေးတယ်။ခွာပုံကတော့ဖြစ်ပေါ်နေတဲ့ဝေဒနာကိုလုံးဝနှလုံးမသွင်းတော့ပဲ။မိမိစောင့်ထိန်ခဲ့တဲ့သီလကိုပြန်ဆင်ခြင်းတာပါ။မိမိရဲ့သီလဖြူစင်မှုကိုဆင်ခြင်ပြီးပီတိတွေဖြစ်လာတဲ့အခါအဲ့ဒီပီတိကိုပဲအခြေခံပြီးဝိပဿနာဘက်ကိုစကူးသွားတာပါ။ဒါကလေဝေဒနာခွာနည်းတနည်းပါပဲ။ဘာပဲပြောပြောလူဘဝရောက်လာတာဟာအဓိကကဝိပဿနာတရားအားထုတ်ဖို့ပါ။ဒီနေ့မှလူလောကကပြန်ထွက်သွားရမှာဆိုတော့လူလောကပြန်ထွက်မသွားခင်ဝိပဿနာတရားကိုအားထုတ်ဖြစ်အောင်အားထုတ်ဖြစ်သွားဖို့ပါပဲလေ။အလင်းနှမ်းကြနေ။ဟုတ်ကဲ့ကျွန်တော်ခုဖတ်ပြပေးသွားတာကတော့ဆရာတော်ရွေရွေအင်းမရေးသားထုတ်ဝေထားတယ်။အချစ်နဲ့ဝိပဿနာဆိုတဲ့စာအုပ်ထဲကနောက်ဆုံးတော့လေအချစ်ဟာဆိုတဲ့စာမကိုဖတ်ပြပေးသွားတာဖြစ်ပါတယ်